ဝိလုဝရွာကနေဟောဒီကုသိနာယုံဒီမန္တမင်းတို့ရဲ့အင်းရင်တော်ကိုမြတ်စွာဘုရားချီးခြင်းခရီးနဲ့ကြွတော်မူလာခဲ့တာ။ဘာခရီးနဲ့ကြွလာလဲ။ဒီကနေ့ခင်းတဲ့ကြည့်ရင်ပရိသတ်ရဲ့မိုင်အပြည့်အများဆုံးရှိရင်ဦးဇင်းတို့ခင်ပါတယ်6မိုင်ကျော်9မိုင်ကျော်လောက်ပဲရှိတယ်။အဲ့ဒီ6မိုင်ကျော်9မိုင်ခရီးလေးကိုမြတ်စွာဘုရားကြွတော်မူလာရတာလေ။ဘလောက်ပင်မဆင်းရဲတော်မူတယ်လဲဆိုရင် 25 ဘုသောသောမာသခင်ဘုရားရှင်ကိုရောမြတ်ကြွတော်မူလာလိုက်တာ။လမ်းခရီးမှာတထောင်နားလိုက်ကြွလိုက်တထောင်နားလိုက်ကြွလိုက်နဲ့ကြွလာတဲ့မြတ်စွာဘုရားကြီးနောက်ဆုံးနားတော်မူတဲ့နေရာဆိုဒီကနေ့သတ်မှတ်ထားလိုက်တာဦးဇင်းတို့မြန်မာနိုင်ငံကသွန်ထားတဲ့ခြေသွန်ရုပ်ပွားတော်ကဆူချထားတဲ့နေရာလေးဟာ ကုသိနာယုံဒီမန္တမင်းတို့ရဲ့အင်းရင်တော်ထိတ်ဒီကနေ့မြတ်စွာဘုရားသရပရိနိဗ္ဗာန်စံတော်မူနေတဲ့ယုတ်တက်တော်ပုံတော်ကြီးနဲ့ဆိုရင်လှမ်းခေါ်ရင်တော့မှကြားနိုင်ပါလေဟုတ်လားရှင်းအောင်ပြောရင်တော့ပရိသတ်ဒီကြောင်းပေါက်ကိုဘက်ဒီဘက်နှစ်ပြန်သာလောက်ပဲဝေးနေအဲ့လောက်နီးတဲ့နေရာကြီးမြတ်စွာဘုရားကပင်မလုံးလုံးနားရသေးတယ်ဆိုရင်ဘုရားရှင်ဘလောက်ပင်မနေမလဲဆိုတာပရိသတ်အာယုံကြည့်ကြ
ถ้าอย่างไรได้นัดเยี่ยมจะเป็นมาเป็นไปอย่างใดจะไม่ได้กว่าอารมณ์นั้นดีกันเลยกุศลนายอยู่ที่มันละไม่รู้เองยินดีเลยสุขยิ่งบีดอกกงลงนายอยู่บีดอกคุ้มยิ่งดีจ้าขณะเราเนี่ยบันทึกเจ็บใจบีดอกนัดเยี่ยมเลยน้องสมบูรณ์เลยอันนี้เป็นบูรณ์เราไม่ดีจ้าเลย แต่เราต้องปูโซเลยแต่เลสเองเอริเองยังดูมาชินีเลยเองยังไม่ได้ดีดูกันเลยมีมีรอยกวนรอยก็อกงลงพุ่งชักบิดอ๋อยาสวาบยาเจ็บก็รอบยาตัดเล็บต้องนอนมุนีเลยตลอดยาวสาวแม่ก็ยกไก่บิดอ๋อหามยาเจ็บก็รอบยาก็นอนสมบูรณ์เลยอันนี้เนี่ยปูโซลูกนี่จะยังมี กระทรวงนับยี่นี่อิมยาตายาเรลามิยี่กันเนี่ยมีมีอิมยาเรลี่เหล่านี้เนี่ยกระทรวงนับยี่นี่ยาจังกาลาอิมยี่โนยี่กองยี่ยานาลีมีรอมยาสวาบยาโกอายาวนี่อิอิลี่เนี่ยบุษโณลุมีมีเนี่ยข้าอิมยี่โนยี่อเลมาบริใจกี่ไรนะยานี่อันยานี่ยามันนี่บูนา คนที่จะต้องยังหันดีเนี่ยจริงเนี่ยนี่เลยรู้ไปได้ดีมีอย่างนี้ส่วนหนึ่งจริงเนี่ยรู้นี่เลยนั่นยามาแต่ยามไม่เนี่ยแต่ว่าอารมณ์ก็ตามมาที่ว่านั่นยามนั่งเอาหน้าเมียบ้างรู้เนี่ยอินยี่โนยิมามยังใช่นี่เลยก็เห็นว่านั่นมีนี่ก็เลยอัตชาเจริญนี่อิมยาเรียงนี่เนี่ยน้องสมบูรณ์รู้นี่ยานี่ อินยี่เมียดีดีกันเลยอินยี่เรียบเป็นนั่นอะไรเนี่ยเมียสวาบยาคุณน้องสมโยกัยลูกผู้ชายนี่เลยค่ะกูดีนายอยู่บีมันน่ะไม่รู้ยังอินยี่ดอยกูโลกะตบาวาจีโนปริตัยจิตใจตายเสียเขาเนี่ยชิวาอุมาโลกะอันยี่อันเป็นตายเสียชูโมเสียดีเนี่ยพี่สาวนี่เลยลูกที่อาบีเม ในใจจีนี่เลยหอยฮับเรนได้ลุมเรนได้เนี่ยเนี่ยนักเอาเนี่ยไม่เอาบ้างปริญญาบ้างดูเยตานามาอ๋อที่กันนี่เนี่ยมุดเอาอย่างเชียงยาวเยี่ยมเชียงอะไรโลกาตัวเก่งกว่าเจนได้จะสุริดาเป็นน้องมือเดียวเพียงเจ้าก็ต้องมีจีบีโลกาอีกว่าจีใจส่งพาดมุลูเร ในบางเก่งเอาลูกยังเชื่อสัญญาลูกบุรุษเมื่อที่อธิบดีข้าพเจ้าที่ลงข้าอีกเป็นลูกเป็นเนี่ยเป็นยามากะข้าจะในมาเลยข้าจะในมาไหมนะที่กันนี้ยังมุดเอาอย่างเจ้ามาเพียงเจ้าก็รำยาบริณีวันสามเอ็ดสุเรอดีตสิกีกาเปล่าเป็นลูกกายตายาชูโมเวก็มาเรนุสโสโซตายาชูเมโร ขอให้มาบูรุษเดินลุชิยันดีเรนนลุงการเรมาโตกะจันเจดีเมลุมามาขันยันนายโนอภิโยนิเรมจีนายอภิโยสกาเรมโซนายยินเนราโซนิจิเวนิเรขันซาเจติกาเมลุอิมาปริเดวะอภูมิเดชาลาเรขันยาโกโมจุยโลนิจายาก ปุถุชนดูตาอาลุยยิ่งจานิวีเนี่ยปุถุชนยานอาลุยยิ่งจานิวีโตตาบัญญัติอาลุเลมยิ่งจานลุนิจาปาวีนั่นยานะก็เนี่ยบ่าวกันเลยอากุยามเมียนาลีรีเนี่ยเนตุเยชวนันเนี่ยอดเวนเอามาบ่ยามนายชาอินยโนยี่อันเลยยี่หาติสิกยิ่งเตอร์บิดอ ตะวันเนี่ยตะวันเบี้ยวเลยมาชินเนี่ยเบี้ยวเลยมาโซนัยตะวันเนี่ยตะวันเหม็นตะการเนี่ยชีบีโรมูลีนัยยาดาปุโรหิตดูดารีเนี่ยยังหันมาขันในมูเร่เอาไปในงานด้วยโลกาลามินีดีกันนี่ยามุดเอาอย่างยามเย็นเอาเคยรู้มาโลกาลามินีเคยบ้าดูโลกาลามินีเนี่ยดูเรื่องงานด้วยเฮียเชม งาดูไอ้ตัวมันเชื่อเนี่ยเลี้ยงเดียร์ดีกว่าเชื่อเอาข้อเป็นเงินเลยลูกันนี่ไม่เนี่ยดูเรื่องพยาเชื่องาดูไอ้บุตรกันนั่งดูดีกว่าอีมีอะไรเดียร์ไอ้ยามนี่เนี่ยทุนเลี้ยงดีเนี่ยดามินี่เนี่ยดูเรื่องพยาเชื่อ
O diga niya mutao yan kwero pa lu. Nuka le da wa wa piyo yin basi di nung ngu nyi le po kore ka le ngu nyi. Pero ma ma kaya na le dwa yao nyi di po ma lu le yin le ngu nyi le po kore ka le ngu jwe lu ni ya pa vi. Aya pa ya le ngu ni ya le prita dwi. ပရိသတ်ဒီပရိသတ်အဲ့ဒီအဲမှာအဆုံးဆုံးကအရှင်အာနန္ဒပဲဘုသူလဲနှစ်ဆယ်၅၀ဆယ်နဲ့မြတ်စွာဘုရားရဲ့ဌာနတော်နောက်တော့ဘာမှလိုက်သွားရင်ဘုရားရှင်ကိုယ်တော်မြတ်ကိုလူတွေပြုစုတော်မူခဲ့တဲ့အလုံးအကျွေးရန်တော်ဖြစ်တဲ့အာနန္ဒသလုံးကြောင့်သောင်းပြီးကိုလက်ကလေးနဲ့အာရပါရဆုကန်လိုက် ยินเนละสุเนตัดลาเดตอกดันเจเบลุมะมะคันยะไนเนอะคายะโลเองงะเมยีรีปาเพมอตัตตวินสีปิโดชายจีตังเงินเนตะโลยองซองโกอายะปายะสุกันยินเนงูยะเดอะจิงนีกะเนเมียงยะสวาพะยาศีโกโรเมยะตันจามะโกเรอะตวยจองคันนะนะนาอิยินเมลีโกหมีปิโดงูยะดาเน အကျဉ်းများစွာတဲ့ဥဒုဇဉ်သောတာပန်ဒီရဲ့ယင်းထဲမှာပြိဿရေခံစားနိုင်သေးရဲ့လားမှန်ပါပါဘုရားဘုဒ္ဓဇဉ်သောတာပန်ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာအငုံမြတ်ရည်ဒီမသိနိုင်ဖြစ်နေတဲ့အခြေအနာဂံယဟနာမသိမြတ်ကြီးရဲ့ယင်းထဲဝင်ပြီးတော့ဘုကြည်ညိုလိုက်ကြလို့လည်းပဲ อนิจจวตะติงคาระอุปาทวายะตะมิโนอุปิสิทธวานิโรธานิติสังอุปัตตมโหตุขังติงคาระยุคตะนะมะติงคาระสะโหตยาโตปิอนิจจวตะผิดเปลี่ยนเมลวยปงติชิจะนิกงสวะตะกาอ๋อติงคาระตะโบเตยาติ ဖြစ်လာပြီဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့အနန္တသဘောရှင်ပုဂ္ဂိုလ်ကြီးတောင်မှဖြစ်ပြီးရင်ပြည့်တဲ့သဘောသတ္တကြီးကဆောင်းလို့နေပါလားဩဘာဒဝရဓမ္မီတို့ဖြစ်ခြင်းပြည့်ခြင်းသဘောသတ္တများသာရှိကြပြီဟုံသွားတကား တရားပြည့်နေတဲ့နှလုံးသားပိုင်ရှင်တွေကတော့လေတခါနဲ့ရသောဘုရားရဲ့ပင်မန်းစွာနဲ့သာခံစားနေရတဲ့ယူပကာရတော်ကြီးကိုဖူးတွင်နဲ့ဓမ္မသံဝေကမြန်ပြီးပွားနေပြီ။အော်လောကကြီးထဲမှာတကူတော့အနန္တပြည့်စုံတော်မူတဲ့ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတောင်မှ ဒီကနေ့ညမိုးတော်ရန်အချိန်ရောက်ရင်ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်နေကံကိအောင်လို့ပြောင်းရွှေ့တော့မှာလို့မတိမြတ်ကြီးရဲ့နှလုံးသားထဲမှာတော့ဓမ္မသံဝေကဉာဏ်ဒီပွားပြီးတော့နေကြတယ်တဲ့။ဩဘိသေတဝါဖြစ်ပေါ်လာပြီးတော့နိရောဓာနိချုပ်ပြောင်းပြန်စည်းသွားရသည်ကုန်စွာတကား။ ဒေသာတို့ယုံနာသမ္မာသင်္ခါရသဘောတရားတို့ဤဘုဘသမောကိယာကိုယာညီယာချုပ်ယာမရှိယာဖြစ်တဲ့နိဗ္ဗာန်ခြံသာသေးတာသူကားတကယ်ချမ်းသာစေချမ်းသာမှန်ဤကံဖြစ်ပါပြီဆိုတကားတဲ့မတိမြတ်ကြီးတွေကြတော့တရားကမြင်နေတဲ့အခါနိဗ္ဗာန်အထီအာယုံမပြုတ်ဘူးလား ပြောပရိသတ်အင်းကြီးတော်ကြီးရဲ့အလယ်မှာရောက်နေတဲ့ပရိသတ်ဟာနှစ်မျိုးနှစ်သားခွဲမနေဘူးလားပရိသတ်ပါဗျာဘုဒ္ဓဇင်သောတာပန်သက္ကရာကံခိလေသာမကုံသေးတဲ့ပုဂ္ဂိုလ်တွေကြတော့ယင်ဝစီကြီးသလိုငိုကြီးနေတဲ့ပုဂ္ဂိုလ်တွေနဲ့ပါနေတယ် အနာဂံယဟနာမတိမြတ်ကြီးတို့ကဲ့သို့တရားပြည့်နေတဲ့ပုဂ္ဂိုလ်ကြီးတွေကြပြန်တော့လေဓမ္မသံဝေကဉာဏ်ဤပွားများသိဉ္ဉေရင်တဲ့ပရိသတ်ကြီးမြတ်စွာဘုရားရဲ့နိဗ္ဗာန်ချမ်းသာတန်အောင်အာယုံပြုပြီးတော့သံဝေကတွေပွားနေလိုက်တာ
ဘုရားပရိနိဗ္ဗာန်သံဖို့လ ీల လေးလေးရောက်နေတဲ့လူပရိသတ်နတ်ပရိသတ်ယဟန်ပရိသတ်ဇမ္မာကိသတ်တရားမင်းကြီးမကျန်အကုန်လုံးကဟာတို့ဘုရားပရိနိဗ္ဗာန်သံဃာကြီးရဲ့တော့နောက်ဆုံးဘာများမှအုံးမလဲမှအုံးမလဲနဲ့တခါလေယောဂဝေဒနာပြီးပြီးခံစားနေရတယ်အမေအဖေရဲ့ဘေးနားမှာစောင့်နေတယ်သာသမီတွေနဲ့တွေ့မနေဘူးလား ငါတို့အမေမသေးခင်မှာဗာညာမာလီမလေးရေလိုမျောလင်းချက်ကြီးကြီးနဲ့စောင့်စားနေကြတယ်လို့ငါတို့အခေမသေးခင်မှာဗာရင်မြတ်မှာကြားလီမလေးရေလိုမျောလင်းချက်ကြီးကြီးနဲ့စောင့်စားနေတယ်လို့အလုံးရဲ့ရင်ထဲမှာလေဒုက္ခရဗာညာမာလီမလေးလို့မျောလင်းချက်ကြီးကြီးနဲ့စောင့်နေတဲ့အချိန်မှာရသော်ဘုရားရဲ့မျက်လုံးတော်လေးတစ်ချက်ပွင့်ပြီးတော့ ชวยจาท่านชวยบรมมาจาฮ้อยนึกคั้นดอกานี้นอกทรงสกาไม่ดอผู้บาเดเข้าล่ะฮานะดานิเบกวินอามันเตยามีวอวะยะธรรมะสิงขาระอัปปมาดีนาตัมมาดีขาเบกวินอาลุงโตยานุเมียอุจิตาโตฮันดะเหเปมันเลสวะตะกา ယေသောဘုရားမိတ်နိုင်ပြီချစ်သားတို့ပင်မလိုက်တာဗါတယ်လေပင်မလိုက်တာဆိုတာယေသောဘုရားညှိညူတာမဟုတ်ဘူးနော်ယေသောဘုရားဝေဒနာကိုကြောက်ပါမလားပါပါဘုရားဘေကဝေယံတော်များအိုချစ်သားတို့ခန္ဓာဟဲပင်မလေးစွာတကားဟောဤခန္ဓာ၅ပါးယုံနာတရားကြီးရလာတာဖြင့်ပင်မလိုက်တာချစ်သားတို့ရေ ငါဘုရားလို့ပုဂ္ဂိုလ်ကြီးတောင်မှခန္ဓာ၅ပါးရလာတော့ခန္ဓာရဲ့နှိမ့်သက်တဲ့ခံဆိုတာလွတ်ကင်းရလားလွတ်ကင်းပါဘုရားဒါကြောင့်မြတ်စွာဘုရားကအာလုံသောလူတွေနဲ့တည်ပြန်ပါရဟန်းနေကိုမိမိတို့ခန္ဓာပေါ်မှာအာယုံပြုတ်နိုင်အောင်လို့ချက်သားတို့ဟောဒီခန္ဓာကိုကြီးရအမောမှာမန်နေတက်ပြီးတော့မိမနေပါနဲ့ ခန္ဓာကိုယ်ကြီးရတယ်ဆိုတာတကယ်တော့ပင်မဆင်းရဲတဲ့တရားကြီးကိုယ်ယာနေတာပါဒီလိုပြောကျင်တာကဲပရိသတ်ခန္ဓာကိုယ်ကြီးရတာပင်မသလားချမ်းသာလားပင်မနေပရိသတ်အခုပဲထိုင်ရတာဘယ်နှစ်နာရီကြာသွားပြီလဲဟမ်တဏှာကြီးကျော်မသွားဘူးလားသွားပါဘူးဒါသုံးတော့ခန္ဓာဥစဉ်မသိဘူးဥစဉ်ပလင်ပေါ်ရောက်မှထိုင်တာပဲပရိသတ်ကြီးဒါ 9ခွဲဖို့10မိနစ်အလိုကပြင်ပေါ်တက်လာတာအခုရှင်းလာပြီခွဲပြီးသွားပြီဟုတ်လားတဏှာကြီးရောထိုင်ရတဲ့ခန္ဓာဟာအခုပြင်ပန်းလာပြီပြမနေဘူးလားဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအာလုံးသောလူနဲ့မြတ်မာယဟန်သတ္တဝါတွေကိုမိတ်တော်မူလိုက်တယ်ဘေကဝေယံတော်များအိုချစ်သားတို့ဟန္တာဟေပင်မလေးစွာတကား ဟောဒီခန္ဓာ၅ပါးယုံနာတရားကြီးကိုရလာတာဖြင့်ပင်မလေးစွာတကားအာမန္တယာမိဟောတဲ့ဒါဒီဒါနိယခုအခါ၌အဟံဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဟောတော်မှာကသင်ချစ်သားတို့အတွက်အာမန္တယာမိနောက်ဆုံးစကားလေးနဲ့မှာကြပါတော့မင်းငါမင်းတို့အားလုံးကိုနောက်ဆုံးစကားမိတ်တော့မယ်ကွာ ဒီစကားလေးမိပြီးရင်ငါပရိနိဗ္ဗာန်စံတော့မယ်လို့ပြောလိုက်တာနဲ့မတူဘူးလားမှန်ပါဗျာဒီတော့အာလုံးသောလူတွေနဲ့ညီယဟန်ဒီအကုန်လုံးတခါတဲ့အသက်တော်ပြင်းပြင်းမရှူနိုင်တဲ့ဘဝလက်အုပ်လေးချီပြီးတော့နှုတ်ကလေးတွေလက်မလေးနဲ့ဆုပ်ပြီးတော့အမလေးတို့ဘုရားဘာများမာမာနဲ့တို့ဘုရားဘာများမာမာနဲ့ဆိုပြီးတော့မျောလင်းချက်ကြီးကြီးနဲ့ပြိတ္တရေးစောင့်နေဘဝမရောက်ခဲ့ဘူးလား အာလုံးသောလူချင်းရာအာလုံးသောလူနဲ့မြတ်မာသတ္တဝါအပေါင်းတို့သင်တို့အတွင်ငါဖျားရှင်ကိုယ်တော်မြတ်နောက်ဆုံးစကားမှာကြမေတဲ့ခန္ဓာဓာနိဗ္ဗာန်ဝေအာမန္တယာမိဟောဝယဓမ္မသင်္ခါရအပ္ပမတိနာသမ္ပါတိသာသင်္ခါရယုံနာဓမ္မသင်္ခါရသဘောတရားမှန်သောများတို့သည်ဝယဓမ္မ ဖြစ်နေပြန်ရင်မလွဲပုံသိရှိကြလေကုန်စွာတကားသင်္ခါရသဘောတရားမှန်ရင်ပြိတ္တဖြစ်ပြီးရင်ဘာဖြစ်လဲပြတ်ပါပဲဟောဒီမှာကွာတဲ့ငါဘုရားကိုကြည့်လိုက်စမ်း
อนันตตะโกเนปิสงเนงาพะยาศีลโลกายีมาผิดชินะอกုံผิดในเนงาพะยาศีกูรอมญาติดาวมาหอริขันธายีลาเรอะเฉิงงาสาปิโนติกะนิตัตโตสิเสวาโรนิสะงาวายะเรอะเฉิงหอริขันธายีโกงาพะยาสุปิยะโรมาทีโลเปียวเจนนาบะเวฮอดล่ะ ทีโลขันธายะละเยยัตวะพะยาน้องบ่สนเมเนปี้เยนะวะยะธรรมะติงคาราติงคารายุนะธรรมะติงคาราตะโมเตยาโตติวะยะธรรมะเปชินตัตตะตะโมยะกาชีญาเมโกสวะตะกาตัตตะมาโจจังตงมิติเพสาเจตะมีอะปังโตติอัปปะมาทีนะมะมิมะลโยมะป้อมะตัน ท่านท่านเนอัปปมาราขอญาก้องเนี่ยเสตติเตยาภิกษุสัมมาทิฏฐะยะนี้กาสานิกังยะติบวะตันอองก้องสวามะตุยปิสุณัยยะบาสีกุตติเอตโนญังสังโฆมาพะยาศีกุรอมเย ဒီတော့ထွက်လို့နောက်ဆုံးမိတဲ့ဇာကကအပ္ပမဒိနသမ္ပါဒိသာ့ရဲ့အဲ့ဒါမြတ်စွာဘုရားရဲ့နောက်ဆုံးဇာကပဲပြိဿရေးပါတဲ့နဲ့ဒါကြောင့်အပ္ပမဒိနသမ္ပါဒိသာဆိုတာကိုဆရာတော်တော်များများကအကုန်လုံးကသီလချင်းနေပြီးတိုင်းမှာမပေးဘူးလား အဘမာဒီနာမမေမလျောမပေါ်မတန်ထထနဲ့အဘမာနာခေါညာကောင်းမြတ်တဲ့တတိတရားဖြင့်သမ္ပါဒိထဖြစ်စွာအောင်နေကြရဲ့ဖျားမာခဲ့တာကမမိချနေလို့မှာခဲ့တာဟုတ်ရဲ့လားပြီးတော့မြတ်စွာဘုရားရဲ့ဒီနောက်ဆုံးစကားဟာပရိသတ်တရားစကားလားပရိသတ်တရားစကားမဟုတ်ဘူးလို့ပြောလို့ရပါမလား ဒီတော့နောက်ဆုံးတရားစကားဖြစ်တဲ့ဒီသကလုံးလေးဟာနာရတဲ့အဲ့ဒီလူတွေနဲ့ဒီဇမားတွေအကုန်လုံးမှာမျက်ရည်ရင်းနဲ့မသိရဘူးလားသိရပါဘူးဒီစကားလေးပြောပြီးနှုတ်ကမိတ်ပြီးတဲ့အချိန်ပြိဿဘုရားသိနေကံဆံပါပြီကဲနောက်ဆုံးစကားဒီမျက်ရည်နဲ့ကြံခဲ့ရတဲ့တရားစကားဖြစ်မနေဘူးလားဖြစ်ပါဘူးဒါကြောင့်မြတ်စွာဘုရားရဲ့နောက်ဆုံးမျက်ရည်ကြံခဲ့ရတဲ့ဟောဒီတရားစကားလေးဆိုတာက မမေးပါနဲ့ပါတယ်လေမမေးနဲ့တဲ့သင်္ချာရှင်သမီးတို့မမေးတဲ့တတိတရားနဲ့မင်းတို့ပြင်ဆုံးအောင်အမြင်နဲ့နေကြွားနေရခဲ့ကြလို့ဘုရားလှုပ်ဆက်မသွားဘူးလားဘုရားပြောပေးတဲ့အခုမေးနေသလားမမေးဘူးလားမေးပါပြောဟောမမေးဟမ်နောက်ဆုံးစကားဟာပရိသတ်ဥပမာတော့လေ ကိုယ်အဖေသေးသွားမယ်တချို့မရှိဘူးလားသေကံကြီးကြာမှာငါမြည်လေးကိုရှင်ပြုပေးအောင်ပြုပေးလိုက်ပါဆိုတဲ့စကားလေးမမခင်ဘူးလားအဲ့တော့ပြိဿအဲ့ဒီစကားလေးကိုတတိယနဲ့အဖေကိုတတိယပြီးတော့မြည်လေးတွေကိုရှင်ပြုမပေးဘူးလားအဲ့တော့တာမန်ဒီဘဝမှာကြုံရတဲ့အဖေစကားတော်အဲ့ဒီလောက်တန်ဖိုးထားတဲ့ရင်ကျွတ်တို့ဟာဖယားရှင်ရဲ့အဆုံးအမအောက်ရောက်နေတဲ့သူတော်ကောင်းကြီးချင်းတော့ မြတ်စွာဘုရားရဲ့နောက်ဆုံးဒီတရားစကားမှာမေ့ပြလို့ရပါမှာမမေ့နဲ့ဒါကြောင့်အာလောသောဒုရဂရမဘောဓရောင်းနေတဏ္ဍပမမြတ်စွာဘုရားရဲ့ပရိဘောဓစီတိထိုက်တော်မူတဲ့ဘောဓိပင်ကြီးကိုဘောဓိပူဇာအဖြစ်နဲ့ပူဇော်ကြတဲ့အခါရည်ရင်နောက်ပြီးတော့ဟောဒီဘောဓိ